เสียนี่แสดงมาละเสียนี่มายောက်แล้วอุเซนดาก็ก็อยู่น่ะบัวยี้ตาเนี่ยอตวินงานนี้ดิบ่ပြောจินน่ะอุเซนที่มาเตยอ่ะดาก็มันเนลีสาวเนี่ยไอ้มันเนลีสาวง่ะคูบิตตรงอ่ะดิแท้มาลูกดิท้าเลยรู้ပြောเลยပြောจินน่ะก็ดาอสองตะสองบ่ไหลดาหมดอสองบะนะสองสิเลยชินเนี่ยมันเนลีสาวบะนะสองน้องสิเลยดิมา 我们当面先别回答吧。哎，这个呀，哎，呀呀，把这抬进来，把这抬进来。哦，那river沙拉，等等，你妈的注意了，他啥啥啥都送了。哦，路线呢？啊？哎，那。哦，菩萨道场的菩萨道场，我都。切他来，我都。哦，切他，俺们切不丢，别不了。哦，好比说，那不叫没进。OK，别买马沙嘛，那个。 哦，那叫倒少呢啦。哦，都没注意没钱，但带一个过来，他没事的。不是，但是你家了嘛？刚才讲呢，我妈不管。刚没，我这在问几了没？这个地方要不啦？要不买的。说表姐那个地铁啊，少那个还有少呢，堵了没堵啦？堵了的。嗯？堵了的。哦，好啦。哦哦哦哦哦哦。哦，古装的堵了不？嗯嗯嗯。哪里那么也不路口喽？ 到哈嘛呗，到你呗，也打喽。去不吧？哦，去不啊？把身体当我摊上来了。在家吧。哦，在家。哎，我得不老要了。七十吧。那你们要怎么打的哟？八十。你们去了吧？哦，这样我们去了。哎，我在七十嘛，打俺女儿了喏。他妈对嘛，六年里对你也打没？嗯，好些。嗯嗯，好比好比，在你们里也打没？打，我在那里训练看。要见那他妈没水流，来补的都不好呗。 เดี๋ยวมาอุตัยเอาเนี่ยเดี๋ยวมาตรวจเดี๋ยวเอาเชื้อสีด้วยแต่เชื้อเนี่ยเราอยากเชื้อเนี่ยเอากวนไปดูเลยดิเพราะมาไปเซ็นนั้นตรวจด่าไปไอ้ยาเขียนด่าไปแค่นั้นครับบอกด่าเรื่องนึงมันน่าเบื่อจังนะด่าตะขั้งดีนาลีตะขั้งก็ด่านั่นเนี่ยเอาสิ่งนี้เลยตรวจสารเอาสิ่งนี้เทมเลยด่าดูน่าจะมาหกผู้ด่าเราตามมาผู้ว่าสองเลยเนาะไอ้ทำไมเศร้าผู้เดียวตัวเราหูจับผิดเลยล่ะกวนอะไรไอ้ท่านเราไม่เอาเนาะเลยอย่าเลยผมจ
ီးအခုဆိုရင်ဒါဦးဇင်းတို့ကြောင်းသားလေးနဲ့ဟမ်ကြောင်းသူကပိယမအဲ့ဒါတွေမှာလည်းအိတ်ကြတာပေါ့ဒါဦးဇင်းတို့ဒီထက်မှလည်းနေကြပြောချင်တာကဒါဆိုရင်နှခံဒီကဒီမှာ6ယောက်ဒီမှာဆို12ယောက်ဒီဘက်ခန်းထဲနဲ့12ယောက်ရတယ်ဝိပန်လည်းအဲ့လို12ယောက်ရမှာမတူတယ်အလေကောင်ကဟာတော့သူကအဲ့ဒီဆောင်အနေနဲ့လှုပ်ထားလိုက်တယ်ဒီမှာဖျားရှင်ခိုးလို့ရမယ်အကုန်လုံးမစမ်းပြတာဖုံဖုံတို့ကန်တာပဲသူတို့ဖွဲ့တယ်အဲ့လိုပါကြောကျနာဒါရဝန်ထမ်းလေးလာကပ်ပါတယ်ဒါဓမ္မမစ်စီဒါနေ့လက်စာပြင်လိုက်တာဟာအော်အေးကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုဒီမှာဘုရားရှင်ရှိတယ်ဘုရားကမှထည့်ထားပြီးတယ်ဒီအဲကောင်းအကောင်းလုံးရှိပါတယ်ကြောကျနာဒီမှာဒါဖုံးဖုံးဒီမှာပဲဦးစင်းလက်ဒီမှာဆိုတော့ဘုရားခွင့်ဆရာတော်ဆိုပြီးတော့ဟိုနေရာအကြီးကြီးကောင်းကောင်းကြီးမလူပဲနဲ့တကယ့်ကိုလူသားဘဝကိုအမှန်အတန်လိလာတယ်လူအဲတကယ့်ဖြစ်စဉ်ကိုသိစေချင်တာပါ။အ
Gulu, Yoshi Tore Kajale, Gonua, Nijinzianidi, Tars tools on it. At a woman say Yawsuro. Hold on, knock my down, Nanyti, that one, Piona. Daniel said, Do Zona, Dalia, said, Do Lilia. It was a poor point about the disease, Tama, no. I don't know. It demanded our coach in Drama, Leo, Redima say Yaw, Woma, and whom my child demanded Yaw, say Yaw, Benyasuro. ยาวนะเสร็จอะเนซุงเทียเนาะตัตตยะยะยาวนะเสร็จเทลุยาอะเลกันเนี่ยมาเทมเลยสุยเนาะอะเลกันเนี่ยเอกันออกเปียอ๋อไอ้บ่เอกันอีบ่มาเนาะเอกันหมู่เพิ่นเนี่ยวินะอ๋ออารมณ์นี่เลยสนอเทลุยามาบ่ถ้าเอกันเนี่ยตะอืมตะโดปูฟ้าท้าเลยสุยเนาะพะยะสะโดกันนะคะตะคันสอนตะเดียวสิท้าดาบ่ครับสอนสอนมูตะคันนี่แหละตะคันปิสิเต็งมาอ๋อเอ้ดาอะเนาะเดียวถัดเทลุยาดาบ่เนาะเดียวถัดเทลุยาอีบ่อีบ่อีบ่ ဆောင်းမှုရဆောင်းဆောင်းလေးဆောင်းမှုလေးလေဟောဆောင်းမှုဆိုတာကလေးလို့လို့တမပါဗျာဟောအိမ်ပေါ့ဒီမှာသူဆောင်းလေးမှာဝန်ထမ်းတယောက်စီချတာပါဩအဲ့တို့အတွက်ဆောင်းလေးထည့်ပြီးထားတယ်ပေါ့တမပါဗျာဟောကတော့ဝန်ထမ်းတယောက်တို့ဝန်ထမ်းအေးပေါ့အကောင်းတာပေါ့ဒါမဖြစ်မနေလိုအပ်တာပဲဟောအဆောင်မှုကတူနေရတယ်ဆိုတော့အဖိုးဘွားတွေကကြမ်းမာရေးယောဂအကြီးပေါ့ဖောက်ဝင်လေတမပါဗျာဟုတ်တယ်နော်အေးဘုံကလည
လေးတွေပေါ့အိမ်သားရေချူကန်းနေပေါ့အကုန်လုံးဒါယူဘူတိုင်းဘူတိုင်းဘူတိုင်းဒါဦးဇင်းတို့ချပီးထားတာပေါ့အဲဒါမှန်သုံးလုံးနဲ့ဒါလည်းဘူတိုင်းမင်းနဲ့တူဘူတိုင်းဘွန်ဒူစီလာအဲ့ဒါဘူတိုင်းမလားကိုတော့အေးနော်ဒါဘူတိုင်းသုံးလုံးလုပ်ပီးထားတာပေါ့ဒါရေချူကန်းနှခန်းလေးနဲ့ပေါ့ဒီချူကန်းလေးနဲ့အားလုံးတော့အခန်းတိုင်းမှာဒီတိုင်းပဲပေါ့အော်ဟမ်အမအော်ဒီပုံစံတိုင်းပဲအဲ့ဆိုဒါမို့အဆောင်ဘယ်နှခုရှိတာလဲဖိုးဖွာအားလုံးအတွက်အဆောင်ကအခုလောဆယ်ကရှိတာကတော့အဖွာက6ဆောင်ပါဘုရားအော်ဘုရား9ဆောင်အော်ဟုတ်ပြီဟုတ်ပြီဟုတ်ပါတယ်တမလို့ဒါတွေလည်းဖြစ်တယ်နိုင်ငံသားကောင်းအများယောက်ျားကြီးများရတာဟုတ်အေးဟုတ်ပြီဟုတ်ပြီကဲအခုဆိုရင်တော့ဦးဇင်းတို့ဒီကအခုဆောင်နေတော့မှဆွန်းစားတော့မှဖြစ်ပါတယ်ဦးဇင်းသွားရောက်ပြီးတော့ကြည့်ရှုပါအောင်မယ်ဒါဓမ္မမိတ်ဆွေကြီးဒီမှာလာရောက်ပြီးတော့အဲတမတော်ဘယ်ဖြစ်ဖြစ်ဘယ်ဌာနကမစူအဲဒီနေပြည်တော်ဂိမနာကဘာဘူဝါယိတာဟာအများကြည့်အောင်ဦးစင်ကတင်ပြပေးတာပါအခုမြင်ပြရတဲ့အတိုင်းအလုံးကိုပြည်ပြနေတယ်ဒါမှမဟုတ်ဘုံညာအေးဘောအေးဘောအေးဘောဟုတ်ပါရဲ့တခုနနိုင်ဒုခနိုင်တည်ပြလားဟမ်ငါမနေဘူးအော်ငါမနေဆိုရဲအထက်ကြီးဒီအထက်မှာပြူးမှာဝင်မှာဝင်မှာဝင်မှာအမေကြီးအမေကြီးမရှိလားမရှိရဘူးနောက်အော်အဲ့သူခေါ်လာခေါ်ထားလိုက်လေအဲ့အဲ့အဲ့သူထဲနဲ့သွားကြည့်အော်ဒီနကဘာဘာလဲအမေကြီးလားသမီးဆောင်တော်ကိုဆောင်ရွတ်တော်ဒီကြီးဟုတ်ဒီညညီသမီးတော်ကျင်ခိုင်ဒီကရာဖိုက်ဟုတ်လားအင်းကြီးကကောင်းလို့အင်းကြီးကောင်းလို့ကောင်းလို့ကောင်းအေးဗဒီအပိတာအင်းကြီးပေါ့အကုန်လုံးအင်းကြီးတွေပေးတယ်ပေါ့အင်းကြီးပေးဟာအင်းကြီးပေးတယ်လေမင်းအကြီးပါယူကိုအင်းကြီးနဲ့ကိုဟုတ်ကဲ့ဟာတခါကြီးရပါလေလက်ကလီပြတ်ပြတယ်အေးအဲ့ဒါဖြစ်တယ်ဟမ်ဒီလာဘူးအော်ဘာမူတလာမပြီးပါဘူးအော်အေးဟုတ်ကဲ့သွားလေရတာအေးအေးရဖနက်ချွတ်တယ်နော်
ကဲမြင်တွေ့ရတိုင်းမှာပဲဒီမှာတော့နိုင်ငံတော်စီမံအုပ်ချုပ်ကောင်စီဒီလိုဘုံမှန်းချင်းဆိုတော့အော်တသူရဲ့အလှူရလာတာပေါ့ဟောမီဘုရားကိုကြီးဆရာဘောမဖုန်ကြီးတော့ဖြစ်တော့မယ်လို့တကယ်တကယ်တော့လေဒီကိနာကဘာဘောဝရိတ်တာနိုင်ငံလုံးမှာတကြီးရွယ်အောင်ဆောင်လျှောက်ကြီးတာတိုက်ပြည်နယ်လူမျိုးဒေါ်ဦးစင်းတို့လိုအလွန်လိုအပ်ပါတယ်ဦးစင်းတော်ကုเจ้าကိုအလိုလိုဝင်ကောင်းမယ်လို့တောင်းတွေးမိပါတယ်ဒီမှာတော့အစင်းနှမ်းမြင့်ပြီးတော့ဒီဘောဝရိတ်တာကဘူကြီးနဲ့အတူရှင်ရဲ့ပအဝန်ကြီးအချင်းမျိုးအများကြီးအောင်တင်ပြတာပါဒါတော့အခုအဖိုးဘွားကြီးစားချိန်တန်းလို့စားကြတော့မှာပေါ့ဒါကဦးချင်းစီရဲ့တယောက်စာရတယ်ကိုရာပေါ့လူဝင်တောင်းလို့ရတာဘယ်လိုလဲလူဝင်တောင်းလို့ရတာလူဝင်ရပါဩဟုတ်လားဝင်လိုက်ပွဲရှိတယ်ပေါ့ဩအခုလို့အကုန်လက်တွေ့စေပေါ်ဆိုနေပန်ဘုရားဆောင်ရှောက်နေပန်ခီးနေပန်တိခီးရောက်တယ်လူရှင်မြောင်မေတ္တာပို့ပါလေရရတက်ဘလောက်တို့86ဩ86เออๆๆๆๆเนี่ยลูกศิษย์นี่ก็อยู่เดี๋ยวมาเลยอ๋อตัวของมันซะเนี่ยด่าอเมจีล่ะอ๋อแกอเมจีโหซะเราพุ่งนี่เราตลอดซ้ากองนะบะซะแท้ซ้าซ้าไล่จนชูอีเนี่ยเลยดิแกลุบออกเอออเมจีเปาะปะออกอืมๆเมจีอ่ะชูบ่ได้ตรงเลยโอ้เอเปาะออกท้าชื่อเนี่ยไม่ตรงเลยท้าญี่ปุ่นงาตามท้าชื่ออ๋อโหท้าชื่อล่ะကျွန်တော်က9000ပဲအခု9500ရက်ဖြစ်သွားပြန်အောင်ဟုတ်လားအေးခဏကောင်းပြီအမေကြီးရပါတော့အဲစားတော့ဆိုတာလူဘဝမှာစားဝတ်နေရည်ဆိုတာရှိတယ်လေနေဖို့အတွက်တော့အားလုံးဘုရုပ်ထွန်းကြီးတို့ရဲ့စေနာနဲ့ကုသိုလ်နဲ့အားလုံးစင့်ရဲ့ပုဂ္ဂိုလ်ကြောင့်နေဖို့အတွက်ကတော့ပြောရမလို့တော့ဘူးစားတဲ့နေရာမှာတော့အမေကြီးအခုဒီမှာရောက်တောင်းတာထားဆောင်တာဘယ်လောက်ကြာလဲ6ရက်ကျော်ပြီဟောဒီစားကြရတယ်စားပွဲစားကြရတယ်စားတယ်တင်ပါပြန်အဲ့တော့အမေကြီးကစားဆုံးကြီးနေပြီအဲလူစွာတက်ကကြီးလာတော့အဖိုးလည်းအဖိုးကိုဖွားနေဖွားမှုကကြီးကကြောင်ကနိုင်ရဟုတ်တယ်အဲ့ဒီရရတော့ဟုတ်ပါတယ်အဲ့လိုလူတွေကိုမိသားနဲ့စောင်းလျှောက်ရဆိုသူများတဲ့ကိုပို့ပြီးတော့အချိန်ပေးရတယ်ကျေးမပါဘူးအခုဆိုတာအများနဲ့မြင်အောင်တဲ့နိုင်ငံတော်အတွက်အဲစွန့်လွန်စွာအသက်ပေးလူပြီးတော့ကျူဆန်းနေမတည်လို့ကြံနေလူဟုတ်တယ်မလားမင်းရရဘယ်လိုပတ်သက်တော့လာနဲ့ဒီအခွင့်အရေးမင်းကြီးကအရင်တက်တာပဲအရာခံဘူးဇနီးဩပေးရလေတက်ကပဲအရာခံဘူးပဲဩနောက်မင်းကြီးကရေချင်းမှုဝင်ကြီးဌာနမှာမင်းကြီးကငွေစင်းကြိုင်နဲ့ဩပင်းစင်းယူပြီးတာနဲ့ဘူချုပ်ဘုံမူဘုံမူနာမည်မေ့နေတယ်ဇန်နိုင်ဦးဘုံမူဇန်နိုင်ဦးကမင်းကြီးတို့ညွှန်ချုပ်ဩလူပြညာဦးကြီးကရေချင်းမှုဝင်ကြီးဌာနအမေကြီးကပင်းစင်းယူပြီးတာနဲ့ဒီဒါဒီဘဝရိတ်တာကိုစဖွင့်တာလည်းမသိဘူးခန့်နေတာလည်းအမေကြီးမသိဘူးဩမသိပေမဲ့လည်းအမေကြီးအကူညီပေးပါအမေကြီးကစီကိန်းကိုဆမ်းမစ်တော့မှာအမေကြီးတို့ရင်ကျေးမှုအဖွဲ့တွေကချက်ကျွေးရတယ်တာဝန်ယူတာတော့အမေကြီးကလည်း PIB တွေပါတယ်အကုန်လုံးတာဝန်ယူပြရတာအဲ့ဒါအမေကြီးကိုအားကိုးပြီးတော့အမေကြီးခဏလောက်ဆိုတော့အမေကြီးလည်းကိုလည်းတက်မိသားဆိုတက်တာဆိုတော့တယောက်တည်းပဲပြရဩအမျိုးသားကအမျိုးသားဆုံးသွားပြီဩအဲ့ဒါကြောင့်မကယောစီလည်းရပါတက္ကလာသာလည်းရပါတက္ကလာသာလည်းရပါမြူသားနာသာပါညာရပါနဆရပင်စင်ကျမပြရအဲ့ဟာပင်စင်နဆရဒီမှာလည်းရအာမိကျက်တထီးယူရဆိုဒီမှာလည်းနာပါရကျမခမကျမတို့လုံးဆက်ရှိရလုတ်ပါစီနော်အမေကြီးနာမည်ပြောမယ်သူတို့လှုပ်ထားနေကြည့်ရောပေါ့နော်ခဏလေးအမေကြီးအမေကြီးမျိုးချောင်းအားဆောင်တော့ဟုတ်ပါပြီဟုတ်ပြီခုဆိုမြင်တွေ့ရတဲ့ဦးစင်းကလက်တွေ့ကွင်းဆင်းလိုက်တဲ့ဘောပါကကြီးတုံးမကျော်လာနိုင်ပါစေရန်နာကလောက်သမီးလောက်ပ
မင်္ဂလာပါဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်ထောင်ရေးအတွက်စူးစမ်းဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီးပင်းအောင်ဆောင်ရွက်မည်သုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၏မိမိကောင်စားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ